တနင်္လာနေ့တိုင်းဒေသကြီးတဝဲမြို့နယ်အရှိတောဒေသကပြည်သူတွေအနေနဲ့စစ်တပ်ထုတ်ကုန်တွေကိုရောင်းဝယ်ဖောက်ကအသုံးပြုတာတွေမလုပ်ကြဖို့တဝဲအရှိတောပြည်သူကာကွယ်ရေးအင်အားစုကသတိပေးတားမြင်လိုက်ပါတယ်။တနင်္လာနေ့တိုင်းဒေသကြီးတဝဲမြို့နယ်အရှိတောဒေသကပြည်သူတွေအနေနဲ့စစ်တပ်ထုတ်ကုန်တွေကိုရောင်းဝယ်ဖောက်ကအသုံးပြုတာတွေမလုပ်ကြဖို့တဝဲအရှိတောပြည်သူကာကွယ်ရေးအင်အားစုကသတိပေးတားမြင်လိုက်ပါတယ်။စစ်တပ်ထုတ်ကုန်တွေရောင်းဝယ်ဖောက်ကအသုံးပြုတာဟာစစ်ကောင်စီကိုထောက်ပံ့ရရောက်ပြီးပြည်သူတွေကိုတပ်ဖြတ်မဲ့ကြီးတွေဝယ်ပေးနေတာနဲ့တူနေတာကြောင့်အသုံးပြုတာတွေမလုပ်ကြဖို့တိုက်တွန်းထားတာပါ။လက်ရှိမှာတော့တဝဲအရှိတောဒေသမှာစစ်တပ်ထုတ်ကုန်တယ်ဆောင်လာတဲ့ကားတွေကိုတားဆီးပြီးထုတ်ကုန်တွေကိုဖမ်းဆီးဖျက်ဆီးတာတယ်ဆောင်သူတွေကိုသတိပေးပြီးပြန်လွှတ်ပေးနေတယ်လို့တဝဲအရှိတောပြည်သူ့ကာကွယ်ရေးအင်အားစုကပြန်ကြားရေးတာဝန်ရှိသူတို့ကတာလွင်တိုင်းကိုပြောပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့စစ်တပ်ထုတ်ကုန်ရောင်းဝယ်ဖောက်ကအသုံးပြုတာတွေကိုထိရောက်စွာရေရှူသွားမှာဖြစ်လို့ပြည်သူတွေအနေနဲ့ထုတ်ပြန်ထားတဲ့စီကံချက်တွေကိုမဖြစ်မနေလိုက်နာပေးဖို့တိုက်တွန်းထားပါတယ်။စစ်တပ်ထုတ်ကုန်ပစ္စည်းတွေဖြစ်တဲ့ Red Ruby ဆီလိတ်၊မြန်မာဘီယာ၊စင်မင်းဘီလက်မြေ၊ကြံတစိတ်ဘီလက်မြေ၊မြန်မာတစိတ်ရမကာတွေ၊မိုက်တဲဆင်ကတ်အပါအဝင်ထုတ်ကုန်ပစ္စည်း30နီးပါးကိုအသုံးမပြုဖို့တားမြစ်ထားတာပါ။ဒဝဲရှိတော့ပြည်သူကာကွယ်ရေးအင်အားစုဟာပြီးခဲ့တဲ့ဇွန်လ19ရက်နေ့ကစပြီးစစ်တပ်ထုတ်ကုန်တဲဆောင်လာတဲ့ကားတွေကိုတားဆီးစစ်ဆေးပြီးကုန်ပစ္စည်းတွေကိုဖျက်ဆီးတာတွေလှုပ်ဆောင်နေပါတယ်။